ဟုတ်ကဲ့မင်္ဂလာပါ MGM ရချောဖို့ရပါရှင်ဘယ်ချင်းလောက်ရောက်လဲသိချင်လို့ပါရှင်နိုင်ငံကျေကောင်းမှရှိတဲ့မြန်မာနိုင်ငံသားပိုင်ကုန်ကိတ်တွေကိုကိုဗစ်ကာလပြီးဆုံးချိန်အထိပုံမှန်အတိုင်းဆက်လက်လုပ်ကိုင်ခွင့်ပြန်ပေးတယ်လို့ကုန်ကိတ်လုပ်ငန်းရှင်တွေကပြောပါတယ်။တရုတ်နိုင်ငံသားရှေယာမပါရင်ကျေကောင်းမှရှိတဲ့မြန်မာနိုင်ငံသားပိုင်ကုန်ကိတ်တွေကိုစက်တင်ဘာလ3ရက်နောက်ဆုံးထားပြီးပိတ်သိမ်းပေးဖို့ပြီးခဲ့တဲ့ဩဂုတ်လ25ရက်မှာတရုတ်အာဏာပိုင်တွေကထုတ်ပြန်ခဲ့တာပါ။အဲ့ဒီထုတ်ပြန်ချက်ကြောင့်မြန်မာနိုင်ငံသားလုပ်ငန်းရှင်တွေကအချက်5ချက်နဲ့တောင်းဆိုခဲ့ရမှာကျေကောင်ရဲစခန်းရဲ့ရဲမှုအဆင့်ရှိသူတွေကပြန်လည်ခွင့်ပြုပေးခဲ့တယ်လို့မူဆယ်မြို့အဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးဝင်းအောင်ခန့်ကပြောပါတယ်။ဦးဝင်းကတော့သူတို့ပြောတဲ့ဆယ်ရက်အတွင်းလုပ်ငန်းလိုင်စင်လုပ်ရမယ်လို့ဒီမှာဆယ်ရက်ပြည့်ရင်လုပ်ငန်းတွေရက်လိုင်စင်မလုပ်သေးရင်ရက်မယ်လို့ဆိုတော့ဒါစက်တင်ဘာ3ရက်နေ့ကပြည့်သွားပြီပေါ့နော်။စက်တင်ဘာ3ရက်နေ့မနေ့မှာပဲအခုတို့ဒီကျေကောင်မှာရဲကျေကောင်ရဲစခန်းမှာဒီရေငုံအစင်းရှိတဲ့လူတွေကနေဒီအခုတို့ဒီဂိတ်အဖွဲတွေကိုခေါ်ယူတွေ့ဆုံပြီးတော့ဒီ10ရက်ပြည့်သွားပြီမဲ့လေအဲသူတို့လုပ်ငန်းဆက်လုပ်ခွင့်ပြုတယ်ပြီးတော့ဒီရခင်အတိုင်းပဲပေါ့နော်လုပ်ငန်းတွေပုံမှန်လုပ်ပါအဲလူဝင်လူထွက်ရတဲ့အချိန်ထိသူတို့လုပ်ငန်းတွေကိုလုပ်ခွင့်ပြုမယ်လို့သူတို့ကပြောသွားတယ်ဒါပေမဲ့ပြန်လည်လုတ်ကင်ခွင့်ပြုတာဟာတရားဝင်စာထုတ်ပြီးခွင့်ပြုလိုက်တာမဟုတ်ဘဲနှုတ်မိတ်နဲ့သာခွင့်ပြုတာကြောင့်နောက်ပိုင်းမှာဘာတွေဖြစ်လာမလဲစိုးရိမ်စိတ်တွေရှိနေတယ်လို့ဦးဝင်းအောင်ခန့်ကဆက်ပြောပါဗျ။အခုကတော့လက်ရှိကျင်းနေတော့အခုတို့ဒီ3ရက်နေ့နောက်ပိုင်းမှာအခုဟိုလုပ်ငန်းကိုအခုဒါပစ္စည်းလက်ခံတာတွေပစ္စည်းပြန်တင်တာတွေတော့ဒီနေ့ဆိုရင်တော့ပြန်လုပ်ကြရပါတော့။အဲဒါပေမဲ့အခုတို့3ရက်နေ့နဲ့4ရက်နေ့မှာတော့အခုတို့ဒီဂိတ်ဖွဲ့တွေကတော့ဟိုနည်းနည်းစောင့်ကြည့်တဲ့တဘောလေးပါတာပေါ့နော်။ဘာလို့သူတို့ကအစာမထုတ်ဘူး။ဒီတိုင်းပဲခေါ်တွေ့ပြီးပြောတာဖြစ်တဲ့အတွက်တော့ကြာဟိုပြောတာနဲ့လှုပ်ပြရနေကဟိုတခြားစီဖြစ်မှာဆိုလို့ကိုတို့စိုးရိမ်နေအပိုင်းလေးပါတယ်။အဲဒါမှဒီနေ့9ရက်နေ့မှာတော့ကိုတို့လုပ်ငန်းတွေပြန်ပြီးတော့လုပ်ကြပါပြီ။ဩဂုတ်လ25ရက်နေ့ထုတ်ပြန်ချက်ကြောင့်ကျေကောင်မှရှိတဲ့လုပ်ငန်းရှင်80ရာခိုင်နှုန်းကမြန်မာပြည်ထဲကိုပြောင်းရွှေ့ဖို့စီစဉ်ခဲ့ကြတယ်လို့ဆိုပါတယ်။ပြကြတော့တို့ဒီဘက်မှာလည်းအဲ့ဒါ10ရက်အတွင်းထဲမှာပြောင်းမယ်ရွှေ့မယ်တို့တွေကလည်းဒီကနေဟိုဟာတွေပေါ့ဟိုတို့ရဲ့အာဏာပိုင်အဖွဲ့အစည်းတွေကိုအစည်းအဝေးလုပ်ပြီးတော့ကုန်တယ်ကြီးအတင်းမှာအစည်းအဝေးလုပ်ပြီးတော့အာဏာပိုင်အဖွဲ့အစည်းတွေကလည်းဒီကိစ္စကိုဟိုသဘောမတူတဲ့အကြောင်းဗမာလုပ်ငန်းရှင်တွေကုန်ကိတ်လုပ်ငန်းရှင်တွေသဘောမတူတဲ့အကြောင်းအဲ့အရာတွေဟိုဘက်ကိုအကြောင်းကြားစာပို့တယ်အောင်ရှိရဲ့ပြည်သူတွေကအဲဒီဟိုဟာအတွင်းထဲမှာတော့ဒီလိုကုန်စီခေါ်တာပေါ့သူတို့လိုကုမ္ပဏီဖွင့်မယ်ကုမ္ပဏီဖွင့်ပြီးတော့90ရာခိုင်နှုန်းတရုတ်ငွေ5သိန်းဒါတော့လက်မခံနိုင်ဘူးပေါ့နောက်အခုကိုဗစ်ကာလမှာလည်းပြောင်းရွှေ့ရမယ်ကိစ္စတွေနောက်ဥပဒေရဲ့ဟိုဟာတွေကလည်းမတိကြသေးဘူးဥဒီစာထွက်လာတဲ့ဟာလည်းသူတို့ရဲ့နိုင်ငံတော်တစိတ်ရုံးတစိတ်ပေါ့တစိတ်တုံးကျယ်နဲ့တစိတ်တုံးအညီရှိရဲ့အဲ့ဒါလည်းမပါလာဘူးတရုတ်နိုင်ငံကအခုလိုလုပ်တဲ့အပေါ်မြန်မာနိုင်ငံကသက်ဆိုင်ရာတာဝန်ရှိသူတွေနဲ့လုပ်ငန်းရှင်တွေကလက်မခံကြောင်းအကြောင်းကြားစာကိုရွှေလီမြို့ပြည်ပဆက်ဆံရေးဌာနကိုပေးပို့ခဲ့ပြီးနှစ်နိုင်ငံအစိုးရတာဝန်ရှိသူတွေတွေ့ဆုံညှိနှိုင်းမှုရှိတယ်လို့လည်းသိရပါတယ်ရှင်။